အဲ့တော့ limit ရဲ့အဓိပ္ပာယ်ကနေစကြတာပေါ့ limit ဆိုတာဘာလဲမပြောခင်အရင်ဆုံး f of h ဆိုတဲ့ function တစ်ခုရှိတယ်ဆိုပါစို့ f of h ဆိုတဲ့ function မှာ h က gain ရှင်မှာအဲ့ဒီ gain ရှင် h က constant တန်ဖိုးတစ်ခုချင်းကပ်သွားမယ်ဥပမာဖြစ်ဆိုပါစို့ a ကိုချင်းကပ်သွားမယ်ဆိုလို့ရှိရင်ဒီ limit f of h ရဲ့တန်ဖိုးလေးက l ဖြစ်မယ်ဆိုရင်ဒါ limit ရှိတယ်လို့ပြောချင်တာပါဒါ function f of h ရဲ့ limit တန်ဖိုးပါဟုတ်ပြီအဲ့တော့ h က a ကိုချင်းကပ်သွားရင် f of h ကလည်းl ကိုချင်းကပ်သွားမယ်ဒါကိုပြောတာပါအဲ့တော့ချင်းကပ်သွားတယ်ဆိုတာဘာလဲချင်းကပ်သွားတယ်ဆိုတာ h က a ကိုချင်းကပ်သွားတယ်ဆိုတော့ a ရောက်လို့နေပါဖြစ်သွားတာကိုပြောတာ a နဲ့တူတယ်လို့ပြောတာတော့မဟုတ်ဘူးเนาะ a နဲ့တော်တော်လေးနီးနီးကက်ကက်ရှိတဲ့တန်ဖိုးဟုတ်ပြီအဲ့တော့ဒါကို graph နဲ့ဘယ်လိုပြအောင် graph နဲ့ဘယ်လိုပြအောင်လဲဆိုတော့ဒီ limit ကိုဥပမာဖြစ်ဆိုရင်ဒီမှာ a ရှိတယ်ဆိုပါစို့เนาะ h က0ကနေ a ကိုချင်းကပ်လာเนาะ a ကိုချင်းကပ်လာတဲ့အချိန်မှာဒီမှာဆိုလို့ရှိရင် limit တန်ဖိုးရှိရပေါ့เนาะအဲ့တော့ h က a ကိုချင်းကပ်သွားတဲ့အချိန်မှာf of h ရဲ့ limit တန်ဖိုးကလည်းဒီမှာ l ကိုချင်းကပ်သွားမှာပေါ့ဒီမှာဆိုကြည့်လိုက်ပါဦးဒီမှာဆိုရင် h က a ကိုချင်းကပ်သွားပြီမဲ့သူ့မှာ limit တန်ဖိုးမရှိဘူးဒါကို limit ရှိတယ်ဒါကိုမရှိဘူးလို့ပြောလို့ရတာပေါ့เนาะအဲ့တော့ limit ရှိခြင်းမရှိခြင်းဆိုတာတကယ်တော့ f of h ရဲ့တန်ဖိုးနဲ့ဘာမှမဆိုင်ပါဘူး f of h ဆိုတာတော့ဒီ function f of h ရဲ့တန်ဖိုးနဲ့လုံးဝမဆိုင်ပါဘူးအမှဒီကိစ္စမှာပြောရမယ်ဆိုရင်တော့ f of h မဟုတ် f of e ပေါ့နော် f of e ဆိုတာဒါက function ရဲ့တန်ဖိုးပါဒီကောင်က limit ပါအဲ့တော့ f of e ရှိမရှိရှိ limit ရှိတာမရှိတာ ਨੇ ဘာမှမပတ်သက်ဘူးဟုတ်ပြီအဲ့တော့ကျွန်တော်တို့တွက်ကြည့်အောင်တွက်ကြည့်ရမယ်ဆိုရင် limit h က2ကိုချင်းကပ်သွားတဲ့အချိန်မှာ f of h ရဲ့ limit တန်ဖိုးက h cube minus 2h square minus 3h plus 6အောက်က h minus 2ပေါ့အဲ့ဒါကောင်ကိုရှင်းမယ်ဆိုလို့ရှိရင်ဘယ်လိုဖြစ်မလဲဆိုတော့ဒီကောင်ကဘာနဲ့ညီသွားမှာလဲဆိုတော့h minus 2 h square minus 3အောက်ကတော့ h minus 2ပဲပေါ့နော် limit h က2ကိုချင်းကပ်သွားတဲ့အချိန်မှာ h cube minus 2h square minus 3h plus 6 by h minus 2ကဘာနဲ့ညီလဲဆိုတော့h square minus 3နဲ့ညီတာပေါ့နော်အဲ့တော့1ရတာပေါ့အဲ့တော့ h က2ကိုချင်းကပ်သွားတဲ့အချိန်မှာf of h ရဲ့ limit တန်ဖိုးကလည်း1ကိုချင်းကပ်သွားမှာဒါပါပဲเนาะဒါပေမဲ့ဒါကကျွန်တော်တို့ f of 2ရဲ့တန်ဖိုးနဲ့တော့တူမှာမဟုတ်ဘူးเนาะအဲ chart တွက်ကြည့်လိုက်လို့ရတယ် f of 2 f of 2ရဲ့တန်ဖိုးဆိုရင်2 minus 2မြောက်2 minus 3မြောက်2 plus 6 2 minus 2အောက်မှာ0ဖြစ်နေပြီเนาะမတူပါဘူး f of 2ရဲ့တန်ဖိုးရှိခြင်းမရှိခြင်းဟာ limit တန်ဖိုးရှိခြင်းမရှိခြင်းနဲ့ဘာမှမဆိုင်ပါဘူး okay နောက်တစ်ခုကိုသွားအောင်ကျေးဇူးတင်ပါတယ်